ကျားရဲ့သူတော့ကျွန်တော်ရတော့ပြကျွန်တော်ရဲ့ရည်ရွယ်ချက်ရည်မှန်ချက်တစ်ခုကရှိထားတယ်ကွာအဲ့တော့သူများကိုကျွန်တော်ဒုက္ခမပေးချင်ဘူးပါကျွန်တော်တစ်ချိန်ကြာရင်ကျွန်တော်သွားမယ့်နေရာတစ်ခုကကျွန်တော်တတ်မှတ်ထားတာရှိပြီးသားဆိုတော့ကျွန်တော်သူ့ကြိုက်လိုက်ပြီးကွာဘာဖြစ်လဲပြီးလဲကိုသူ့တာဝန်ယူနိုင်မယ့်နေရာဘာလို့မှာလဲနော်တေချာဝိုင်းနိုင်မှာမဟုတ်ဘူးလားအတကယ်တေချာရဲအဲ့ဒ
လူမရလို့လုံးမယ်လေလူမရလို့လည်းလုံးရင်လူပဲဒီဖုံးဖုံးနေစီမှာဩဝါဒခံယူရင်းနေပေါ့နော်အဲ့လိုမျိုးတော့ဟုတ်လူမရလို့ single bike ပဲကြာဘယ်တော့ဆုံးရဲ့ပြောဆုံးရဲ့လားအဲ့တော့လူပြောအောင်လဲရှိဘူးလေဟုတ်ဟုတ်ဘာဖြစ်လဲရှိပါအာကြားရတူတော့သူတို့တွေဒါမှကျွန်တော်ရတော့ဗျာကျွန်တော်ရဲ့ရည်ရွယ်ချက်ရည်မှန်းချက်တစ်ခုကရှိထားတယ်ကွာအဲ့တော့သူများကကျွန်တော်ဒုက္ခမပေးချင်ဘူးပါကျွန်တော်တစ်ချိန်ကြရင်ကျွန်တော်သွားမဲ့နေရာတစ်ခုကကျွန်တော်သတ်မှတ်ထားတာရှိပြီးသားဆိုတော့ကျွန်တော်ကြောင့်သူများကဒုက္ခမရောက်စေချင်ဘူးကွာကျွန်တော်သူ့ကိုကြိုက်လိုက်ပြီကွာဘာဖြစ်လဲပြီလားကိုသူ့တာဝန်မူနိုင်မဲ့နဲ့ဘာလုပ်မှာလဲနော်အားကြောင့်မလို့ပေါ်ကြလေးကဘာလို့တွေ့လာရောမင်းကပြောပြတာလူပြိုတာတာပြိုတာလည်းမင်းကပြောဟုတ်ဟုတ်အိမ်တော်မပြူတော့ဘူးဟုတ်လုံးဝတကယ်ဆုံးပြတ်တာဗျာဘာလို့ကျွန်တော်ကရီမန်းချက်ရှိတယ်ကွာကျွန်တော်နံပါတ်1အဲကျွန်တော်အစူရောဖြစ်ချင်တယ်ကွာနံပါတ်2ကွာကျွန်တော်နံပါတ်1ကျွန်တော်သင်သေးတော့ကျွန်တော်နံပါတ်ချန်ကျင်တယ်ကွာအစူရောဖြစ်ချင်တယ်နံပါတ်1ကတော့ကျွန်တော်သာသနာပြုချင်တယ်ကွာအဲ့ဒါကြောင့်မလို့ကျွန်တော်သူများကိုဒုက္ခမပေးချင်ဘူးဘာလို့မပရိုပိုးဆိုလို့ကိုစားပြန်ရှိတာမရှိပါဘူးခုနကပြောတော့ဘောကြတဲ့ကောင်ပါလေရှိတယ်ဆိုတော့လေရှိခဲ့ရင်လည်းမပြောဘူးဗျာဒီတိုင်းမှထားရရင်ဟေးပါညာကအခုဆိုကိုကသူများကိုဒုက္ခပေးတယ်လို့ဖြစ်မှာလေနော်ကိုကအိမ်တော်ပြုမဲ့သူမဟုတ်ဆိုရင်သူများဒုက္ခမပေးတာအကောင်းဆုံးပဲဗျာ။မင်းရဲ့ဆိုဟိုကောင်တော့ယူခိုင်းမှာအငယ်ကောင်တော့။ဟုတ်။တေချာဝိုင်းနိုင်အောင်ပြူတာ။တကယ်တေချာတယ်အဲ့ဒါလုံးဝတေချာတယ်။အဲ့ဒါဘယ်တော့ဆုံးဖြတ်တာလဲ။ဗျာ။ဘယ်တော့ဆုံးဖြတ်တာလဲဆိုတဲ့ဆိုတာ။မပြူတော့25နောက်ပိုင်းနဲ့ကျွန်တော်အဲ့လိုမပြူချင်တော့ကျွန်တော်ကရီမန်းချက်ရှိတယ်ကွာကျွန်တော်မှာကအငယ်တွေကဒါတခုဖြစ်အောင်လုပ်မယ်ဆိုမဖြစ်ဖြစ်အောင်လုပ်ချင်တယ်အဲ့လိုစိတ်တက်ရှိတယ်ကွာ။ကျွန်တော်ငယ်တဲ့ကျွန်တော်အိမ်မက်ပေါ့ဟာ။အကုန်လုံးကိုကြိုက်တယ်ကွာဟုတ်တကယ်ပြောတာလေဒါပေမဲ့အကုန်လုံးကိုကြိုက်တယ်ကွာဒါပေမဲ့ရှင်းတဲ့တယ်မကန်နိုင်ဘူးအဲ့လိုမျိုးအဲ့ဒါပါအေးမရင်ရပြီကွာအေးတဲ့ရေလောက်နေရာကြီးစားထားတာတော့ဆုံးပြရတယ်အာကျွန်တော်20နဲ့23အဲ့နောက်ပဲတင်ဟုတ်အဲ့နောက်ပါစားပြီးတော့ထားပြီးပါအာကောင်းကောင်းမနေပဲသူနေတာပါဟုတ်ကျန်တာတွေကိုကျွန်တော်ကြိုက်တယ်အထူးသဖြင့်ကျွန်တော်ဖြူရောင်နဲ့ဖြူတဲ့အရာဝတ္ထုတွေကိုကြိုက်တယ်ပေါ့နော်အဲလိုမျိုးကိုကအသားမဲဟုတ်လားတော့မသိဘူးဟာဟိုအေးဝတ်လိုက်လို့ရှင်လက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 ်အဲလိုဟာလေးတွေကိုကြိုက်တယ်ဗျာဟုတ်ကဲ့ဖြူရောင်ကြိုက်တဲ့ရန်တာပစ္စည်းကြိုက်တယ်ဆူဆောင်းဖြစ်တာဟုတ်ကဲ့ကျွန်တော်ဆူဆောင်းပါတယ်ဗျာဆူဆောင်းနေဆိုတော့ကျွန်တော်အဲလိုဝေးရတာတော့ကြိုက်တယ်ဗျာအဲလိုတစ်ခါတည်းရမယ်အထူးသဖြင့်တော့အများကြီးတော့မဟုတ်ဗျာအနည်းငယ်ပေါ့ငကက်တော်လောက်ကောင်းပါနော်အဲလိုမျိုးနည်းနည်းပါးပါအဲလိုကြိုက်ပါတယ်ဟုတ်ကဲ့ကိုကလည်းလုပ်တယ်အဲ့လိုကြီးတော့တကူးတကိုင်းစုတော့မရှိပါဘူးလက်ဆောင်ပေးတော့ဝဲလိုက်တာပဲဟုတ်ကဲ့အဲ့ဒါကိုလည်းထုတ်ဝေတာမရှိပါဘူးစုထားတယ်ကျွန်တော်အချိန်အသက်ကြီးတဲ့အချိန်ကျရင်တော့ဒါတွေကိုကျွန်တော်ထုခွဲရောင်းချပြီးတော့ဖျားတဆူတဲဖို့ရှိတယ်ဗျာအသက်ကြီးတဲ့အချိန်ဟုတ်ကဲ့ဆွေးစုရတာစိတ်ဆွေးကျွန်တော်ရွှေလဲစုတယ်ဗျာစိန်လဲစုတယ်ရွှေရတော့ဒါကျွန်တော်နောင်ရေးတော့ပေါ့နော်စိန်ရတော့ကျွန်တော်အရေးကြီးရင်ဌာပနာမယ်နောက်ပြီးထုခွဲရောင်းချပြီးတော့လက်ဆောင်ပေးတဲ့သူတွေဗျာအလဟတ်တမဖြစ်အောင်ကျွန်တော်လက်ဆောင်ပေးတဲ့သူတွေကုသိုလ်ရအောင်ကျွန်တော်တော့အသက်ကြီးဘုရားအဲ့ဒါရောင်းဘုရားတည့်အဲ့ဒါကြာအမကိုအဲ့ဒါလားအင်းကအမရှိတယ်အမကိုအဲ့ဒါလားဆိုတော့အမကိုဒါလေးလက်ဆောင်ရတယ်တိမ့်ပေးတာဒါလေးကအားတစ်ချိန်ကျရင်ဒါအလုပ်လုပ်ဖို့ရှိတယ်ပေါ့နော်ဘုရားတဆုတည့်ဖို့ရှိတယ်ဆိုတော့ဒီလက်ဆောင်လာပြီးတဲ့သူတွေရှိကြတယ်ပေါ့နော်ကျွန်တော်တို့ပြန်ဝဲပြီးတဲ့အချိန်မှာစိန်တယ်ပြည့်စီလက်ဆောင်ပေးတဲ့ခါမှာကျွန်တော်ကြောက်အဲ့လိုအများကြီးတွေဝက်ကလာမကြောက်ဘူးဗျာအရင်လည်းများလာတဲ့အခါကျတော့ပေးတဲ့သူတွေအလဟတ်တမဖြစ်အောင်ပေါ့ကျွန်တော်ပေးတဲ့သူတွေကုသိုလ်ရအောင်ပေါ့နော်သူတို့ပစ္စည်းလေးတွေကိုခါလေကြရင်လည်းတချို့ဖျားတွေမှာဖျားတယ်ရင်လည်းထာပနာတဲ့အခါကျရင်ထည့်ရင်ထည့်ပေးလိုက်တယ်ဗျာကျွန်တော်ပေးတဲ့သူတွေဟိုအလဲအတန်မဖြစ်တော့ဘူးကုသိုလ်ရတာပေါ့ထာပနာရကျွန်တော်တော့လေဟိုဟာဒီတဝါထဲနဲ့အပြတ်ပြတ်ပါသေးပဲဆူတောင်းလေဟုတ်ကဲ့ကျွန်တော်တို့နေရာလည်းတရားတည်နေဟုတ်ကဲ့လူတွေကတအားဟုတ်ကဲ့ဗျာတော့စိတ်ဝင်စားဟုတ်အရင်တုန်းကတော့ကျွန်တော်က
နောက်ဝါးတွေပါလိုချင်သေးတယ်ဗျာချမ်းသာချင်သေးတယ်အဲ့လိုမျိုးရှိသေးတယ်ကျွန်တော်ကိုပဲဖြစ်သွားတဲ့အချိန်မှာတော့အကောင်းကောင်းကြီးအဲ့ဒါကိုကျွန်တော်ကြောက်သွားတည်ချင်းတရားကိုကြောက်တယ်ဘာဖြစ်လို့လဲဆိုတော့ပတ်စံရှိတဲ့အတိမိတ်ဆွေတွေလည်းတည်သွားကြတယ်ကိုရှိတယ်စကားပြောနေတည်တယ်ဆိုတော့ပြီးတော့အဲ့တော့ဟာဂျီလူဝါရောက်တဲ့အချိန်မှာကောင်းလာလုံးမယ်တဘွားရဲနဲ့ဒီဆရာတော်တွေကိုလည်းမေးတယ်ကျွန်တော်ကဘုံဘုံပြန်တပြီတော့တကယ်လို့အကယ်၍များဒီတဘွားရဲနဲ့လွတ်အောင်ရုံးနိုင်လွတ်နိုင်လားကျိုးဖြစ်ချင်သိရှင်ဖြစ်တယ်ဆိုတော့အဲ့စကားတခွန်းနဲ့ဗောရိယဉ္ဉင်ဆရာတော်ဘုရားယူလည်းမေးတယ်တူတင်ဘာဘုံယူလည်းမေးတယ်ဘာဘုံတပြီတော့ဒီဘွားရဲနဲ့ကျိုးစားရင်ဖြစ်နိုင်လားဆိုဖြစ်နိုင်တယ်ဆိုဆရာတော်ကြီးတွေရှိရခွန်အားယူပြီးတော့အဲ့လိုဖြစ်သွားတာဟုတ်တကယ်တရားအားထုတ်တဲ့ပုဂ္ဂိုလ်တမာရိရတဲ့ပုဂ္ဂိုလ်တို့ဆိုဒီပစ္စည်းတွေခိုင်းနေတာနဲ့သူတို့မှတတ်သဘောတရားရှိတယ်အဲ့တော့လူအတွက်အချမ်းမာကြီးအတွက်အထောက်အပံ့နေတဲ့ဟာတွေရှိတယ်ရွှေဆိုလို့ရှိရင်လည်းသူ့ရဲ့သဘောတရားအရိယာတက်ဆိုတော့မပြောင်းလဲအေးချမ်းတယ်မှာလူနဲ့ချမ်းမာကြီးနဲ့ညီညွတ်တယ်ပေါ့နော်အဲ့ဒီအတွက်ဝိကြရာလို့ကျွန်တော်မြင်တယ်ဗျဟုတ်ကဲ့အကောင်လုံးအစည်းအဝေးရအဆင်မပြေတော့ကျွန်တော်လည်းဘာမှမလုပ်ခုပါငါနိုင်တယ်လောက်ကလေးပေါ့နော်အဲ့လိုတော့ဆက်သွားနေတယ်ဗျအခုလက်တလုံးမှာလည်းတည်ထားတာရှိတယ်အဲ့ရှမ်းပြည်ဘက်မှာကျွန်တော်ဘယ်သူမှအတိမပြေဖျားတယ်ဆိုတည်နေတယ်ဟုတ်လားဖျားတယ်အမတ်တရားတော့ရှိတယ်ချို့ရတယ်ကလေးကောင်းတာလုပ်ဝင်မယ်လေကောင်းနေရမှာလေတော်တော်သီးခံရတယ်ဗျခါလေးဆိုရင်တချို့နေရာကြီးတွားရင်ရန်တွေးခံရတယ်ဗျအဲ့တရွာလုံးနဲ့ကိုနဲ့အဆင်ပြေတယ်ဗျအဲ့တရောင်းနဲ့အဆင်မပြေဘူးအဲ့တရောင်းကလာလဲပြီးလဲပြီးလဲပြီးတော့မင်းကဖះပါဘူးလားတဲ့ကျွန်တော်တို့မြင်တာနဲ့ဗျာတချို့နေရာတွေရတော့လေရမ်းခေါင်းတဲ့နေရာတွေဆိုကျွန်တော်တို့လည်းတိမမတိဘူးဗျာမတိရတဲ့သူတွေရှိတယ်ရှိတယ်ကမင်းဖះကောင်းလဲပါလဲဗောနောဖះထာပနာလာဖောက်အဲ့လိုမျိုးအထင်ခံရတယ်ကွာကျွန်တော်တို့ကကောင်းလာလာလို့တော့ကွာကျွန်တော်တို့မတိထာပနာဖောက်တဲ့သူတို့အထင်ခံရတယ်ဒါပေမဲ့အဲ့တိခံကိုကသာမှန်အောင်လုပ်နေပါသေးသူဘာလဲပြောပြောဗောနောအချိန်တစ်ခုကသူတက်တည်ပြနောက်ဆုံးကြတော့လေသူတို့ကိုယ်တိုင်ပဲကိုပြန်လေးစားလာတာပါဟုတ်ရှမ်းပြည်နယ်ဗျာလေးပါရှမ်းပြည်နယ်ပွေးလာဗျာပွေးလာမှာလေပင်တရားပွေးလာနန်းကုန်းဘက်မှာကျွန်တော်တည်ဖို့ရှိတယ်ဟုတ်တယ်တော့အမှလည်းဖခင်ကြီးအများကြီးပါပဲအမှအမှရောက်တဲ့အခါမှာတော့တည်ချင်သိဖြစ်သွားတယ်နော်သူနဲ့သူနဲ့သက်ဆိုင်တဲ့သူမဟုတ်ရင်ကွာတည်လို့မရဘူးအဲ့ဖခင်အရန်ဟိုကနှက်ကြီးတယ်ထင်တယ်အဲ့ဒီမှာနာမည်လည်းကြားလိုက်ကြအောင်ဖခင်ပွင့်နာမည်ကပါတယ်သုံးတဲ့ဆက်ကြခွန်ကပါအဲ့ဒါကိုကျွန်တော်တည်မယ်ဖခင်ဆိုပြီးတော့တည်လိုက်တော့ဒါပေမဲ့အဲ့လိုဖခင်ကြီးကထူးခြားတယ်သူဖခင်ကြီးကတော့အများစုပေါင်းတည်ရတဲ့ဖခင်ရှိတယ်ကိုတရားလည်းတည်လို့မရဘူးဒီဖခင်ကြီးကတော့ကျွန်တော်တူဦးတဲ့တရားလည်းတည်ရတဲ့ဖခင်ဖြစ်သွားတာစာနေပြီပေါ့ပြပြပြောင်းနေတယ်ပြီးတော့တော့ဒီဘောကအဲသူကဖြည်းဖြည်းချင်းကြီးပေါ့စတာပေါ့နော်ကျွန်တော်လည်းခေတ်ကာလအချိန်လေးရငွေကြီးခက်ခဲကြောင်ကျွန်တော်လည်းနည်းနည်းချင်းစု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 ပြီးသွားတာတယောက်တည်းဆိုတော့လေဟုတ်ကဲ့ပြီးရင်တော့သတင်းပို့ပါမယ်အားလုံးရာဟုတ်တယ်လက်မခံတာအဲ့ဖေကလက်မခံတာဒီဒီတယ်လို့လည်းသူကမရဘူးသူကအဲ့လိုမျိုးလေချိန်စာတွေနဲ့ရှိတယ်အဲ့ဖေကတချို့ဖေကတွေကြတော့ကျန်တဲ့သူသွားလုံးလို့မရဘူးချိန်စာရှိတာအဲ့နာမှာနေတဲ့သူတွေရွာသူရွာသားတော့တိတ်မလို့ကြပါဘူးဗျာတချို့ကလည်းကိုလုတ်ခဲ့တဲ့အလုပ်ကိုပြန်လုပ်ရတာသဘောမျိုးပါဟုတ်တစ်နှစ်လောက်ပါပဲဒီတစ်နှစ်လောက်ဆိုရင်တော့ပြီးမထင်ဘူးဘာလို့ကုန်ကြတယ်ဆိုခံနိုင်နေတယ်ငွေကြေးမှတော့တိတ်မရှိပါဘူး150 200ဝန်းကျင်လောက်ပါပဲသူကဗျာဟုတ်ကဲ့အဲ့လောက်ပါဟုတ်ကဲ့ဟုတ်ကဲ့ကိုအမှုပြည်နိုင်တယ်ပီတီကတော့လीဟိုပြားနေခွင့်ရတာဟိုဒီရှေးဟောင်းဘောနော်ဒီဘယ်လိုပြောမလဲဟိုရှေးလူကြီးတွေလုတ်ခဲ့တဲ့အရာလေးတွေကိုပြန်ထိမ့်သိမ့်တာပို့ပြီးတော့ပီတိဖြစ်တာအာသူအဲနောက်ပြီးတော့ကို့ဘာသာတွေလည်းပို့ပြီးတော့ဒီနောက်တက်လာတဲ့လူငယ်တွေလည်းဟောပို့အတူယူလို့ရတာအဲ့လိုပုံစံမျိုးနဲ့တည်ပြီးတော့25ရက်နေ့ချန်ချင်းစီးတီးမှာလက်တကုံစိန်တန်ရဲ့အထူးပရိုမိုးရှင်းပွဲပေါ့နော်အစိန်ရောင်းဝယ်တဲ့ပွဲမှာလာရောက်အားပေးကြဖို့ကျွန်တော်အနေနဲ့ဖိတ်ခေါ်ချင်ပါတယ်ဟုတ်ဟုတ်အဲ့ဒီပွဲအတွက်ကျွန်တော်ဒီနေ့လာပြီးတော့ဓာတ်ပုံလာခဲ့တာပေါ့ဗျာဟုတ်